နီးနားကလည်းဒီတစ်ခုမှရင်းနှစီးဟာရာဝတ္ထုကြီးတစ်ခုဆွဲလာပြီးတဲ့နောက်ကျိုးတွေကိုဖျက်ချလိုက်ပါတယ်။အဲ့ဒီရင်က Scorpio Sting စီကိုခရီးဆွဲသွားပြီးရင်မှုက Steering ကနှကောင်ကိုအနိုင်လိုက်ပါတယ်။ Scorpius ကဘသူလဲလို့မမြင်တဲ့အခါရင်မှုကသူ့ကိုယ်သူ Deviant လို့မိတ်ဆက်ပြီးဘရင်ရဲ့တစ္ဆာရှိအစီအကံဖြစ်သူ့ကိုယ်သူပေးရခဲ့ပါတယ်။ Deviant ကသူ့ရဲ့ထိန်းချုပ်မှုအောက်မှာအစွမ်းထက်ဆုံးစောသုံးမှုကိုထိန်းချုပ်နိုင်တဲ့ Kriya တစ်ခုကိုထုတ်ပြခဲ့ပါတယ်။ဒါပေမဲ့ Scorpius ကအခါချင်းဝယ်ဖြစ်ဘာလို့ချင်တယ်လို့မေးတဲ့အခါ Deviant ကသူဟာဒုတိယခေါင်းဆောင်နေရာကိုသာလိုချင်ကြောင်း Trakina ကအဲ့ဒီကန့်လန့်မှုကိုအရင်ကညှိပယ်ခဲ့ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ Scorpius ကခိုခုံကို Trakina အတွက်ဖန်တီးထားတာဖြစ်လို့ Deviant ကိုအသုံးပြုခွင့်မပေးခဲ့ပဲဇောက်တရဆွမ်းအားကြောင့်သူ့ရဲ့အဆိုကိုတက်တည်ပြဖို့တောင်းဆိုခဲ့ပါတယ်။ Deviant ကလည်းစိုးရောက်စွာသဘောတူလိုက်ပါတယ်။ Terravancha ပေါ်မှာသိပ္ပံအဖွဲ့က Glazipur ကစာမျက်နှာတွေကိုကြည့်ရှုနေခဲ့ပေမဲ့ဘာအတိတ်ပဲလဲဆိုတာမသိခဲ့ကြပါဘူး။ဒါပေမဲ့ Canris က Gladabeast တွေအကြောင်းကိုစာမျက်နှာတစ်ခုကိုတွေ့ရှိခဲ့ပါတယ်။အချိန်တုန်းကပဲမာယာကို Gladabeast တွေကနေတဆင့်ခေါ်လိုက်ပါတယ်။သူတို့အားလုံးချင်းကပ်လာနေတဲ့အနောက်ရှက်တစ်ခုကိုခန်းစားမိနေကြလို့ပါ။တနေရာမှာတော့စိတ်မရှိတဲ့ခိုင်ကဒီမုံကိုသူ့ကားပြင်ဖို့ဘယ်လောက်ကြာမယ်လို့မေးနေခဲ့ပါတယ်။ဒမိုကားကိုပြင်ပြီးသွားတဲ့အချိန်မှာတော့ Deviant ကသူတို့ကားကိုပြစ်ထက်တိုက်ခတ်ခဲ့ပါတယ်။ Ranger နေရာအသွင်ပြောင်းလဲခဲ့ပေမဲ့ Deviant ကသူတို့ကိုအလွယ်တကူနိုင်ဝေးဖမ်းဆီးသွားခဲ့ပါတယ်။ခိုင်နဲ့ဒမိုတို့နိုးလာတဲ့အခါမှာတော့သူတို့ဟာဂျိုတကူပေါ်မှာလက်ထိပ်တွေလက်ပတ်တွေနဲ့ရောက်နေတာကိုတွေ့ရှိခဲ့ရပါတယ်။ Deviant ကသူတို့ဟာသူ့ရဲ့ထိန်းချုပ်မှုအောက်မှာရောက်ရှိနေပြီဖြစ်ကြောင်းပြပြပြီးကရိယာတစ်ခုကိုအသက်သွင်းလိုက်ပါတယ်။ရလအနေနဲ့ခိုင်ရဲ့ဒမိုတို့ဟာအချင်းချင်းတိုက်ခတ်ခိုင်းစီစဉ်ခံခဲ့ရပြီးသူတို့ရဲ့စွမ်းအင်တွေကို Deviant ကသူ့စော့တွေအတွက်အသုံးပြုဖို့ကြံစည်ခဲ့ပါတယ်။နောက်ဆုံးမှာတော့သူတို့နှစ်ယောက်စလုံးပြင်ပန်းပြီးလဲကျသွားခဲ့ပါတယ်။ Terravancha ကိုမြောက်တဲ့အခါ Canris က Glazipur ကိုထပ်ကြည့်ရင် Gladabeast စာမျက်နှာမှာစုပ်ပြဲနေတဲ့အပိုင်းစားတစ်ခုကိုတွေ့ရှိခဲ့ပါတယ်။သူမကကိုက်ညီတဲ့ပိုင်းစားကိုရှာတွေ့ခဲ့ပြီးသူတို့မမြင်မှုတဲ့နောက်ထပ် Gladabeast 3 ကောင်ရှိသေးကြောင်းဖော်ထုတ်နိုင်ခဲ့ပါတယ်။မာယာက Gladabeast တွေကိုပထမဆုံးချိန်တွေ့ရှိခဲ့တဲ့ဘဝလိုခန်းစားချက်မျိုးခန်းစားနေရကြောင်းပြပြတဲ့အခါ Canris ကစာအုပ်ထက်ကစုပ်ပြဲနေတဲ့အပိုင်းစားကိုပြသခဲ့ပါတယ်။အချိန်ထဲမှာပဲ Leo ကခိုင်ရဲ့ညစာမှုပေါ်မှာတူးနေတာကိုတွေ့ရှိပြီးခိုင်ရဲ့ဒမိုတို့ပျောက်ဆုံးနေကြောင်းသတိထားမိလိုက်ပါတယ်။ခိုင်နဲ့ဒမိုတို့ပြန်လည်တက်ခတ်နေကြပြီးသူတို့ရဲ့စွမ်းအင်တွေက Deviant ရဲ့ကရိယာကိုအားပြည့်နေပါဖြစ်သွားစေခဲ့ပါတယ်။ဒမိုကထိချုပ်မှုကိုရုန်းကန်ရင်သူ့ရဲ့ခွေစာဆေးပါးကိုကရိယာရဲ့ပြစ်ထည့်လိုက်တဲ့အတွက်ကရိယာပျက်စီးသွားပြီး Deviant ရဲ့ထိချုပ်မှုကနေလွတ်မြောက်သွားခဲ့ပါတယ်။ Deviant က Steven တွေကိုသူတို့ကလိုက်ခိုင်းခဲ့ပြီးခိုင်နဲ့ဒမိုတို့လည်းပြင်ပန်းလွတ်လည်မှုကြောင့်ကန့်ကျင်တစ်ခုမှလည်းကျသွားခဲ့ပါတယ်။အအောင်ဆောင်နဲ့ပဲတခြား Ranger တွေက Judge James တင်နဲ့ရောက်ရှိလာပြီးသူတို့ကိုကယ်တင်ခဲ့ပါတယ်။ Ranger 9 ယောက် Liza Orion ကိုအသက်သွင်းပြီး Deviant ကိုတိုက်ခိုက်ခဲ့ပေမဲ့သူကအသက်ရှင်ကျန်ရစ်ခဲ့ပြီးအဲ့ဒီစွမ်းအင်ကိုသူ့ရဲ့ remote ကိုအားသွင်းဖို့အသုံးပြုလိုက်ပါတယ်။ remote နဲ့အတူ Deviant က Stratoforce Megazord နဲ့ Cantorus Megazord တို့ကိုခေါ်ယူပြီး Power Ranger တွေကိုဖျက်ဆီးဖို့အမိန့်ပေးလိုက်ပါတယ်။ Ranger တွေက Gladabeast ကိုခေါ်ယူပြီး Galaxy Megazord နဲ့ Diviner Torozord တို့ကိုဖွဲ့စည်းခဲ့ပေမဲ့အားသစ္စာကောင်းလာပဲ Megazord တွေကအကြောင်းမဲ့ချက်မရှိပဲရပ်တန့်သွားခဲ့ပါတယ်။ Deviant ကတော့အကြောင်းရင်းမှန်ကိုသိရှိပြီးသူ့ Megazord တွေကိုရပ်တန့်နေတဲ့ Megazord တွေကိုတိုက်ခိုက်ဖို့အမိန့်ပေးလိုက်ပါတယ်။သူတို့နှစ်ခုကကာဝယ်မတ်နေတဲ့ Megazord တွေကိုပြင်းထန်တိုက်ခိုက်ပြီးလက်ကျသွားစေခဲ့ပါတယ်။ Deviant ကဒါဟာ Scorpius တို့လုံလောက်တဲ့တပ်တွေဖြစ်လောက်ပြီလို့မျှော်လင့်ပြီးသူတို့က Zenith Carrier Zord စီကိုပြန်သွားလိုက်ပါတယ်။ Scorpio Sting ပေါ်မှာ Scorpius က Deviant ကို Power Ranger တွေကိုဘာလို့မဖျက်ဆီးခဲ့ရလဲလို့မေးမြန်းနေပေမဲ့ Deviant ကဒါဟာသူတို့ရဲ့စွမ်းအားပြေးဝရဲ့နမူနာတစ်ခုသာဖြစ်ကြောင်းလင်ညာခဲ့ပါတယ်။ဒါပေမဲ့ Scorpius ကတော့ Deviant ကို Ranger တွေကိုအပိတိုင်မဖျက်ဆီးမချင်းခိုခုံကိုအသုံးပြုခွင့်မပေးသေးပါဘူး။ Terravancha ပေါ်မှာခိုင်နဲ့ Canris တို့ဟာ Glazipur ထက်ကဘာသာစကားကိုပြန်ဆိုဖို့စူးစမ်းနေခဲ့ကြပါတယ်။ဒါဟာ Deviant ရဲ့ဆိုးရတဲ့ဇော့တွေကိုတားဆီးနိုင်မဲ့တခုတည်းသောအခွင့်အရေးဖြစ်နိုင်ပါတယ်။ Scorpio Sting ပေါ်မှာ Deviant ကို Scorpius ရဲ့ဗိုလ်ချုပ်အသစ်ဖြစ်ခန့်အပ်လိုက်ပြီး Hydro Chok ဆိုတဲ့ monster ကိုအရေးကြီးတဲ့တာဝန်တစ်ခုအတွက်ခေါ်ယူလိုက်ပါတယ်။ Deviant က Hydro Chok ကို Zord တွေရဲ့ remote ကိုပေးအပ်ပြီး Ranger တွေကိုဖျက်ဆီးဖို့အမိန့်ပေးလိုက်ပါတယ်။ Terravancha ပေါ်မှာ Canris က Glazipur ထက်က Gladabeast စာမျက်နှာကိုဆက်လက်ဘာသာပြန်နေခဲ့ပါတယ်။တခြားသူတွေကတော့ Gladabeast တွေက Deviant ရဲ့ Zord တွေကိုမတိုက်ခိုက်ရင်သူတို့မှာ Galaxy Megazord မရှိတော့ဘူးဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။ဒမိုက Astro Cycle 3 ခုလုံးနဲ့လေဆာတွေကိုပေါင်းစပ်လိုက်ရင် Zord တွေကိုဖျက်ဆီးဖို့လုံလောက်နိုင်တယ်လို့ယုံကြည်နေပေမဲ့ Leo မှာတော့ပိုပြီးတိုက်ရိုက်ကြတဲ့ရိုးသွက်တဲ့အကြံတစ်ခုရှိနေခဲ့ပါတယ်။ Astro Cycle တစ်စီးကိုအားပြည့်သွင်းပြီး Evil Zord တွေစီကိုပြစ်လွတ်လိုက်ရင်ပါဝဲမှုရဲ့စွမ်းအားကသူတို့ကိုဖျက်ဆီးဖို့လုံလောက်နိုင်တယ်ဆိုတာပါပဲ။အချိန်ထဲမှာပဲမာယာက Gladabeast တွေကို Deviant ရဲ့ Zord တွေကိုဘာလို့မတိုက်ခိုက်ရလဲလို့မေးမြန်းနေခဲ့ပါတယ်။ Terravancha ညှို့လေကောင်မှာ Hydro Chok က Zenith Carrier Zord ကိုအသက်သွင်းပြီး Stratoforce နဲ့ Cantorus Zord တို့ကိုလွတ်တင်ဖို့အမိန့်ပေးလိုက်ပါတယ်။ Hydro Chok က Megazord တွေကို Terravancha ကိုဖျက်ဆီးဖို့အမိန့်ပေးလိုက်ပြီးသူတို့ရဲ့တိုက်ခိုက်မှုကိုစတင်လိုက်တဲ့အချိန်မှာပဲအမျိုးသား Ranger 3 ယောက်ကသူတို့ရဲ့ Astro Cycle တွေနဲ့ရောက်ရှိလာခဲ့ပါတယ်။ Canris ကသိပ္ပံတပွဲကန်းထဲမှာစာအုပ်ကိုထပ်မံဘာသာပြန်နေချိန်မှာမိုက်ရောက်လာခဲ့ပါတယ်။ Canris က Deviant ရဲ့ Zord တွေဟာစာမျက်နှာအပိုင်းစားတွေက3 ကောင်နဲ့ကိုက်ညီနေတာကိုအောင်မြင်စွာဘာသာပြန်နိုင်ခဲ့ပါတယ်။ Canris ကသူတို့တိုက်ခိုက်နေတဲ့ Zord တွေဟာပျောက်ဆုံးနေတဲ့ Gladabeast 3 ကောင်ဖြစ်ကြောင်းဒါကြောင့်သူတို့ရဲ့ Gladabeast တွေကသူတို့ကိုပြန်မတိုက်ခိုက်ရတဲ့အကြောင်းရင်းဖြစ်ကြောင်းသဘောပေါက်သွားပြီး Leo ကိုခုံချမဲ့အစီအစဉ်ကိုတားဆီးဖို့ထွက်သွားခဲ့ပါတယ်။ Canris က Leo ကိုအချိန်မီတားဆီးနိုင်ခဲ့ပြီးအားလုံးကိုအမှန်တရားကိုပြပြခဲ့ပါတယ်။ဒီအချက်လက်နဲ့တူ Ranger တွေဟာ Deviant ရဲ့ remote control ကိုရှာဖွေဖို့ထွက်သွားခဲ့ကြပါတယ်။ Canris က Deviant ကိုပျောက်ဆုံးနေတဲ့ Gladabeast တွေအကြောင်းရင်ဆိုင်မေးမြန်းခဲ့ပြီး Deviant ကလည်းအမှန်တရားကိုအေးဆက်စွာဝန်ခံခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း3000ကတိုက်ပွဲကြီးတစ်ခုမှာ Reno, Phoenix နဲ့ Shed Gladabeast တို့ဟာသူတို့ရဲ့စွမ်းအားတွေဆုံးရှုံးသွားခဲ့ပြီး Deviant ကသူတို့ကိုရှာတွေ့ဖမ်းဆီးကသူ့ရဲ့ကြုံမီကာဇော့တွေအဖြစ်ပြောင်းလဲပစ်ခဲ့တာပါ။ Deviant တယ်လီဖုန်းနဲ့ထွက်ပြေးသွားပြီး Hydro Chok နဲ့ Steven တွေက Ranger တွေကိုတိုက်ခိုက်က remote ကိုမရယူနိုင်အောင်တားဆီးခဲ့ပါတယ်။ Ranger တွေက remote ကို Hydro Chok စီကနေရယူနိုင်ခဲ့ပေမဲ့သူက remote ကိုဖျက်ဆီးပလိုက်တဲ့အတွက် Megazord တွေကိုငြိမ်သက်အောင်လုပ်ဖို့နည်းလမ်းမရှိတော့ပါဘူး။ Ranger တွေက Liza Orion ကိုအသက်သွင်းပြီး Hydro Chok ကိုတိုက်ခိုက်ခဲ့ပေမဲ့သူကအကောင်ကြီးလာခဲ့ပါတယ်။
Cantorus နဲ့ Stato Force မကစားတွေက Glada Beast တွေကိုစတိုက်ခိုက်နေချိန်မှာ Ranger တွေကသူတို့ကို Glada Zone ဖြစ်ပြောင်းလဲပြီး Grazi မကစားကိုဖွဲ့စည်းခဲ့ပါတယ်။ Mike က Toro Zone နဲ့ Defender Toro Zone ကိုဖွဲ့စည်းခဲ့ပါတယ်။အရင်တိုက်ပွဲတော့လိုပဲ Grazi မကစားနဲ့ Toro Zone တို့ကပြန်လည်မတိုက်ခိုက်ခဲ့ကြပါဘူး။ Leo က Cantorus နဲ့ Stato Force မကစားတို့ကိုသူတို့ရဲ့မူလဘဝကိုပြန်အမှတ်ရဖို့တောင်းပန်ခဲ့ပေမဲ့ Source တွေက Hydro Chat နဲ့အတူသူတို့ကိုပြန်လည်တိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲကညဘက်အထိဆက်လက်ဖြစ်ပွားခဲ့ပြီး Ranger တွေက Cantorus နဲ့ Stato Force မကစားတို့ကိုသူတို့ဘယ်သူတွေလဲဆိုတာပြန်အမှတ်ရဖို့ဆက်လက်တောင်းပန်ခဲ့ကြပါတယ်။ Hydro Chat က Grazi မကစားကိုလက်ကျသွားတိုက်ခိုက်ပြီးတဲ့နောက်မှာတော့ Leo ကဆက်လက်ကြိုးစားခဲ့ပါတယ်။နောက်ဆုံးမှာတော့ Cantorus နဲ့ Stato Force မကစားတို့ဟာ Hydro Chat ကိုပြန်လည်တိုက်ခိုက်ခဲ့ပြီးသူတို့ရဲ့မျက်နှာသမြင်တွေဟာသူရဲ့ကောင်းဆန်တဲ့ပုံစံတွေအဖြစ်ပြောင်းလဲသွားကသူတို့ရဲ့မူလဘဝအမှန်ကိုပြန်လည်အမှတ်ရသွားခဲ့ကြပါတယ်။ Zanic Carrier ဇော့ကိုအသိစိတ်ပြန်ဝင်လာပြီး Hydro Chat ကိုပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ Ranger တွေက Grazi မကစားပေါ်အမှုကိုအသက်သွင်းပြီး Hydro Chat ကိုအပြီးတိုင်ဖျက်ဆီးနိုင်ခဲ့ပါတယ်။ Scorpio Stinger ပေါ်မှာ DPS ဟာသူ့ရဲ့မကစားနှစ်ခုလုံးကိုဆုံးရှုံးလိုက်ရတဲ့အတွက်ဒေါသထွက်နေခဲ့ပါတယ်။သူက Scorpio ရဲ့မျက်နှာသာပေးမှုကိုမရနိုင်တော့ရင်သူ့ကိုဖျက်ဆီးပြီးမယ်လို့ဆုံးဖြတ်လိုက်ပါတယ်။တစ်ချိန်တည်းမှာပဲ Maya, Leo နဲ့ Demon တို့ဟာ Glada Beast ကိုတော့တွဆုံခဲ့ပြီးသူတို့တငယ်ချင်းတွေနဲ့ပြန်လည်ဆုံစည်းရလို့ပြောရှင်နေကြတာကိုတွေ့ရှိခဲ့ကြပါတယ်။ Terraventure ရဲ့တရားပေါ်မှာ Commander Stalin ကသူတို့ဟာအက်ကနေအလင်းနဲ့14နှစ်အကွာကိုရောက်ရှိနေပြီဖြစ်ပြီးနောက်ပြန်လဲပုံပြနိုင်တော့ကြောင်းကြေညာခဲ့ပါတယ်။ Canris ကတော့ Grazi ဘုတ်ကိုကြည့်ရင်အထက်မှာတခြားဘလို့လျှို့ဝှက်ချက်တွေရှိနေသေးလဲဆိုတာကိုတွေးတောနေခဲ့ပါတော့တယ်။